Chelsea go up in Jade, Chelsea che, pray that way. Chelsea che, Nicore, Along go. Mingla Valu, Yelebido, no consatale pare. Chelsea drain way, Chelsea, a chong arigo way. Atita, Poman disappeared. Ajano ye, CBTV, YouTube, Chenegani Bureau, Tonsan Dime, Jelebi, Josuare. So John in a Chelsea, the ten, a chong arigo. Tibulum of your pito mabono. So Robia, General Room, Bramford, Tingo, Matima Penny, Ingwim Ma. Lego to go to the yellow name, showing be the chain ma. General Rim Hobia Naganja, media remarko, or Chelsea, the Tenega, Dolly, Yenta, Tuare, a pine, we go general in a dreamy yard, or no? So the Zadamaru, Nipia, ye, the interview, or deep poison, a better pido, interview, Lauka, Loy, Yen, Janet, Chelsea, then ye, the Tenega, Dolly, go, Yenta, Nidago, General Tuyai. To do Jaja, the Tensu, be the General Tuatam, you do. မတွေ့ရဘူးဘောနော်တော်တော်လေးငြိမ်သက်သွားတာကိုတွေ့ရတယ်သူတပြေပြိတ္တတွေတော်တော်လေးဟိုအမလို့အမရဖြစ်သွားတယ်ဘောနော်ကစားသမားတွေကိုယ်တိုင်လည်းဝင်ခံထားတယ်နီးပြကိုယ်တိုင်လည်းဝင်ခံထားတယ်သူတို့အဲ့ဒီနေ့ပွဲစဉ်ကိုအဲ့လိုမျိုးဖြစ်လိမ့်မယ်လို့သူတို့ကိုယ်တိုင်ကိုမထင်တော့ဘူးဗျာဆိုတော့ညီကိုတို့ကိုယ်ဆိုတဲ့ရလနဲ့ရှုံးနေတာဟာအိမ်ဝင်းကြီးမှာသူတို့ပြန်ဖို့လို့မျိုးဒီနော
sekarang ini sih meniru bau. So jauh cecah sih terdengar ini amnya jiru masih bau. Tapi memang meniaga teru jajah cenderu terdengar bau dor dat ha pare. Era agaro cenderu lassi cecah sih tenggo. Wayu bo coba ni dek super ni dek ada cukup je dek. Tapi itu tu cai matu dek. Ricketts Family ka Chelsea din tu atru ye ketika wo sihca ko mana ka topian cina light abe pipari, ari topian jatuh ma bawa ne tru ye na Chelsea din mau pide na ketika wo sihku gojono ni ne, tiapnya pido apa me, so permalu tu cakaroh tru ni ne kelak din ye ami tuwe naubi ye patch tuwe naubi ye ajo Chelsea din ye logo re bi Chelsea din ye yang re color re Araruiku, perikat tu ye, kumujam masih be, perikat tu ye, seisana mabawa ne, turuha, abyang le pilu tua mama hubulu, turuhe keripit jang, dah turuhe nama ti cama pawai labare, solo Chelsea di Chelsea, nama dai masih me, di logo dai si me, naubiem, jenaru, yangale, jasi yangale jenaru blue be pih me, bono, pastu ibarile bama. Piala mama hobi, dah me berita tu ye senaro bah mama boleh berita tu kita piala jenis solusi no, terus piala jenis solusi berita tu ye senar kan yang kita terus ati piala jenis solusi no, alu bungsam juga sila me berita tu ye senar mampu membina terus terus, alari terkuma terus mati bulu terus piala bare, naubilusi terus ni ne alu dia dah jenaru remetre tu Barcelona ru usang juga low ni de, uyapa supali bono, adi ma teru ni ne peroma pawai ma mahobulo teru ye ketika wo nacam yau ma piota bare, naubiro teru ni ne Chelsea ting ye di yuda piama te kompo tu, naubiro sih Chelsea ting ye amoi ni dugu teru ni ne protest apiwa mienya kaguwe pitoa mesubiro, teru ye ketika wo nakum yau ma piota bare, teru Yubian supali gu teru ni ne wembo tu. Cuaca mahu hubu lo teru pukere, we malay mahu hubu, biar cuci tin dua teru re, piwa, kagwe piwa me, cuci tin ye, tamai, mui ni dua kuteru, jono produce lo dua me lo pukar de. Nau jor tadiya accha ni negaro teru re ka, di lashi cuci kala ye, di all level, no senda alu machine de, lo ade resource tu, kong longu teru PCP me sobiro, dah teru. Keripu barai, hari deh masalah sini, jenar ro supalari ko selap biro, awmye mu yasi awn tempai me, naubi ni jenar ro pertama aten pawen, cha experience sih deh, lida sedui ko le turu di, muitau me, supalari yaiu me, pi academy ko le turu ni ne, kauzo, sini pun nama deh selap biro, lokai doa ma pite so biro, keripu jau turu ye tetia cama, pawen lagi rabe pi barai. Jono stoda accha go tua ya umu no stoda accha macam jaro tu ruga tu di matu ni de time fast di kue biasa jenui ko tu ru ni ne kelak aten ni ne lakhan doa melupio ke bare dagaro tu ru lassi apa tu nanti ni de accha lupio lu ya rapoli ru ye pas ne ya apa tu nanti ni de accha tema jima de accha accha pide tapi me tu ru di club oma pide kiri tema ro tapawen lagi de time fast di ko tu ru ni ne lakhan doa ma pide naupilo sih tu ru ni ne
against law me bo ba ko le so ro da discrimination bo no jnaw ro khwe cha chin nwi bi lo shin yin da inequality bo ma mya ta chin nwi ma nyi mya chin nwi ko tharo a ne ne san chin tai bwe win twa me so bi ro kadi pe chaung Ricketts Family ga ro pyo cha ke ba de and now jnaw ro namat 5 che myaw kadi pe de niya ma ro tharo a ne ne a chan pe committee ta khu phwe si me lo ti ya ba de adi a chan pe a phwe si ma so lo shin yin za thama haung nwi pa me player ဟောင်းတွေပါမယ်ပြီးလို့ရှိရင် community ပေါ်မှာလွှမ်းမိုးမှုရှိတဲ့ခေါင်းဆောင်တွေပါဝင်မယ်ပြီး Chelsea ရဲ့တခြားကဏ္ဍအသီးသီးကအသင်းပေါ်မှာတကယ်အလုပ်လုပ်လို့တဲ့ဆန္ဒရှိတဲ့အသင်းနဲ့လည်းတပိုင်းချောင်းအရာအဲကျွန်တော်တို့ဆက်ဆံရေးကောင်းတွေရှိတဲ့ပုံကူမျိုးတွေပါဝင်တဲ့ community တစ်ခုဖွဲ့စည်းပြီးတော့အဲသူတို့အနေနဲ့ Chelsea အသင်းကိုရှေ့ဆက်မဲ့နေရာမှာအကြံဉာဏ်တွေရယူသွားမယ်လို့အဲသူတို့ရဲ့၅ချက်မြောက်ဂရီကူဝတ်မှာတော့ထည့်သွင်းထားတာကိုကျွန်တော်တို့အနေနဲ့တွေ့ရပါတယ်။နောက်ကျွန်တော်တို့6ချက်မြောက်တို့ရဲ့ဂရီကဝတ်ကိုတွားရအောင်။အဲ့ဒီမှာတော့တို့ကဘာပြောထားလဲဆိုလို့ရှိရင် Stafford Bridge ကို redevelop လုပ်ဖို့အတွက်position အားလုံးကိုတို့အနေနဲ့ explore လုပ်သွားမယ်။တို့ Susan Lila တွားမယ်လို့ပြောကြားထားပါတယ်။ပြီးလို့ရှိရင်တော့တို့ဘာရှိတဲ့စွာအားရှိသမျှတို့အရာရာတိုင်းပေါ်မှာလှုပ်ဆောင်သွားမှာဖြစ်ပြီးတော့ဒီတမိုင်းကြောင်းနေနဲ့ပြည့်နှက်နေတဲ့ဒီစတေဒီယံကြီးကိုတို့အကောင်းဆုံးတို့အင်အားရှိသမျှအလုပ်ဆောင်သွားမယ်ဆိုပြီးတော့ပြောခဲ့ပါတယ်အဲဒါပေမဲ့ဒီတစ်ချက်ပေါ်မှာတော့ကျွန်တော်အနေနဲ့အရန်အကြိုက်မတွေ့ဘူးဘာလို့ဆိုတော့တို့က explore စူးစမ်းယုံလောက်နဲ့တော့ပြီးသွားမှာမဟုတ်ဘူးတော့ဘိုးလေးတို့လိုမျိုးအဲကောမာအမခံချက်အပြည့်ပေါ့နော်ဒီလူ9000ကျော်စမ်းတဲ့ကွင်းတိဆောက်ပါမယ်ဆိုလို့ရှိရင်တိဆောက်ပါမယ်ပုံစံမျိုးကပို့ပြီးတော့တီကြခိုင်ပါလေလို့ကျွန်တော်ကတော့မြင်တယ်ဒီမှာသူတို့အနေနဲ့သူတို့ရဲ့စကားကိုကြည့်တဲ့အခါမှာနည်းနည်းလေးဟိုရှော့တင်လုပ်လို့ရအောင်ပြောထားတဲ့အနေအထားမျိုးဖြစ်နေတယ်။ Stafford Bridge ကိုသူတို့ redevelop လုပ်ဖို့အတွက်စူးစမ်းမယ်လို့ပဲသူတို့ပါထားတယ်။နောက်ပြီးလို့ရှင်ရင်ဒီသူတို့အင်အားရှိသမျှလုပ်မယ်လို့တော့ပြောထားတယ်ဆိုတော့အင်အားမရှိတော့ရင်သူတို့မလုပ်ဘူးလားပေါ့ဆိုတော့အဲ့ဒီမေးခွန်းတွေကတော့ကျွန်တော်တို့အတွက်ကြံနေတဲ့ Queen's စီမံကိန်းနဲ့ပတ်သက်ပြီးတော့သူတို့ရဲ့ကတိပေးတဲ့ဂရီကိုဝကအရန်ကြီးခိုင်မာမှုမရှိဘူးလို့တော့ကျွန်တော်တူရေရသုံးသက်တယ်ရှေ့ကသူတို့ပေးတဲ့ဂရီ၅ချက်ကတော့ကျွန်တော်ဘာမှအဲဝေဖန်စရာမရှိဘူးကျွန်တော်ဘာမှဟိုထောက်ပြစရာလည်းမရှိဘူးအဆင်ပြေတယ်ဒါပေမဲ့ဒီနံပါတ်6ချက်မြောက်မှာတော့ကျွန်တော်အနေနဲ့နည်းနည်းလေးတော့အာမရတဲ့အချက်လေးတော့ဖြစ်ပါတယ်နောက်ကျွန်တော်တို့ရဲ့ဂရီကိုဝ9ချက်မြောက်ကိုကျွန်တော်တို့ကြည့်မယ်ဆိုလို့ရှိရင်တော့အဲဒီလက်ရှိသူတို့ပေးထားတဲ့ဂရီကဝတ်တွေနဲ့အတူဒါကျွန်တော် Chelsea အသင်းရဲ့အမျိုးသမီးအသင်းကိုလည်းသူတို့ဒီလိုပဲဒီ commitment တွေအတိုင်းပဲသူတို့လှုပ်ဆောင်ပေးမယ်အဲပြီးလို့ရှိရင်အမျိုးသမီးပွဲစဉ်တွေကိုတိုးမြှင့်မယ် Stamford Bridge မှာပေါ့နော်ဆိုတော့အဲ့လိုမျိုးပြောပါတယ် Stamford Bridge မှာကိုအဲသူတို့အနေနဲ့ဒီအမျိုးသမီးပွဲစဉ်တွေကိုတိုးမြှင့်သွားဖို့ရှိတယ်လို့ပြောပါတယ်အဲဒီဂရီပေးထားတဲ့အတိုင်းပဲခုနအမျိုးသားအသင်းကိုသူတို့လှုပ်မယ်အတိုင်းပဲအမျိုးသမီးအသင်းကိုလည်းသူတို့လှုပ်မယ်ပေါ့နော်ဆိုတော့အဲ့ဒါလည်းအဆင်ပြေတယ်နောက်ဆုံးအချက်အနေနဲ့ကတော့သူတို့ပြောကြားခဲ့တာက Chelsea သင်းရဲ့ foundation မှာဒီမရှိမဖြစ်လိုအပ်တဲ့လှူဒါန်းမှုတွေ၊ကူညီမှုတွေကိုဒီအတိုင်းပဲသူတို့ဆက်လက်လှုပ်ဆောင်သွားမယ်ဆိုပြီးတော့ပြောခဲ့ပါဗျ။အဲဒီလက်ရှိ Chelsea foundation လုပ်နေတဲ့အလုပ်တွေအားလုံးကိုသူတို့ဆက်လက်ပြီးတော့ထိန်းသိမ်းလှုပ်ဆောင်သွားမယ်လို့ပြောတယ်။နောက်ပြီးလို့ရှိရင်တော့ဒါကျွန်တော်တို့ဟိုဒီဘောလုံးအတွက်ရောအားကစားအတွက်ပါလှုပ်ဆောင်ရမယ့်အရာတွေအားလုံးကိုသူတို့ဟိုမရှိမဖြစ်လှုပ်ဆောင်မယ့်အရာတွေအားလုံးကိုသူတို့တွေရှာဖွေသွားပြီးတော့လောက်ကင်သွားပါမယ်ဆိုပြီးတော့ဒါကျွန်တော် Ricket Family ကတော့သူတို့ရဲ့ Greek ကို၈ချက်ကိုထုတ်ပြန်ကြီးညာခဲ့ပါတယ်အဲဆိုတော့မဆိုးတော့မဆိုးပါဘူးဒါပေမဲ့ကျွန်တော်နံပါတ်6ချက်မြောက်ဒီအားကစားကွင်းနဲ့ပတ်သက်ပြီးတော့သူတို့ရဲ့ Greek ကိုကတော့နည်းနည်းလေးတော့အားနည်းနေတဲ့အပိုင်းလေးရှိတယ်လို့တော့ကျွန်တော်တို့ရှုမြင်ပါတယ်ဆိုတော့ Ricket Family ကတော့တကယ်ကိုအားကျိုးမန်တက်နဲ့ကိုလှုပ်ဆောင်လာတဲ့အပိုင်းတွေကိုကျွန်တော်တို့အနေနဲ့တွေ့မြင်ရပါတယ်ဆက်လက်ပြီးတော့သူတို့ခြေလန်းတွေကတော့တခြားအစုဖွဲ့တွေထပ်ပို့ပြီးတော့နည်းနည်းလေးလဲ hot ဖြစ်တယ်။စောကြီးကလေးကပြည်သက်တွေစန့်ကျင်တာကသူတို့အတွက်နည်းနည်း popularity ပို့ဖြစ်သွားတယ်ပေါ့နော်။ပြည်သက်တွေက against လို့လေသူကပို့ပြီးတော့နာမည်ကြီးလာလေပုံစံမျိုးဖြစ်နေတယ်။လက်ရှိချိန်မှာလဲသူတို့ကဒီ Chelsea team ကိုလုံးဝပိုင်ဆိုင်ရမယ်ဆိုတော့ယုံကြည်ချက်အပြည့်နဲ့လှုပ်ဆောင်နေတာကိုလည်းကျွန်တော်တို့အနေနဲ့တွေ့ရတာပဲဖြစ်ပါတယ်။ဆိုတော့ now ကျွန်တော်တို့ဒီ Thomas Tuchel ရဲ့ Real Madrid အသင်းနဲ့ပွဲစဉ်အတွက်ဒါ interview စကားလေးကိုလည်းဝေမျှချင်ပါတယ်။အဲ့ဒါကတော့သောမတ်တူခေပြောကြခဲ့တာကဒါနောက်ထပ်ပွဲစဉ်တပွဲကစားဖို့အတွက်ပြီးရတဲ့ပွဲစဉ်ကအနိုင်ရရှိမှုဟာအရန်ကျွန်တော်တို့အကူအညီအထောက်ပံ့ဖြစ်စေတယ်ဆိုပြီးတော့တူခေကတော့ပြောကြခဲ့ပါတယ်အဲနောက်ထပ်ပွဲစဉ်တပွဲကိုပြင်ဆင်တဲ့အခါမှာဒါရှေ့ကပွဲစဉ်အနိုင်ရထားရင်ပို့ပြီးတော့
အခုရောသူတို့ဟာဘရန့်ဖို့အသင်းကိုအိမ်ဝင်းမှာကိုပြက်ရှုံးနေထားတဲ့အတော့သူတို့အတွက်အနေငယ်လေးအခက်အခဲရှိတယ်ဆိုပြီးတော့ပြောကြခဲ့တယ်။ဘာလို့ဆိုသူတို့ရဲ့ဆုံးရှုံးမှုကတကယ်ကိုကြီးမားပြီးတော့အဲ့ဒါကိုသူတို့ဒိုင်ဂျက်လုပ်ဖို့ကသူတို့လေးကြိုးစားရတယ်ဆိုပြီးတော့သူခဲကိုယ်တိုင်ဝန်ခံထားပါတယ်။အနောက်ပြီးတော့သူတို့ကအဲ့လိုဖြစ်လာလိမ့်မယ်လို့မထင်ထားခဲ့ဘူးပေါ့လေ။
ဲ့လည်းကျွန်တော်တို့သူတို့နဲ့ရှင်ပြိုင်ရမယ့်ကလပ်အသင်းက big name ဖြစ်သည် big name ဖြစ်စေ big name မဟုတ်ဘူးဖြစ်စေကိစ္စမရှိဘူးအားလုံးကိုသူတို့အနေနဲ့ရှင်ပြိုင်သွားမှာဖြစ်တယ်ဒါပေမဲ့သူတို့တို့အားသာချက်တစ်ခုရှိတာသည်ကျွန်တော်တို့ဒီရာသီရဲ့နောက်ဆုံးရသက်တပတ်တွေမှာကစားမဲ့ပွဲစဉ်တွေမှာသူတို့တို့အရင်ကြီး touch မဖြစ်တော့ဘူးဘောနော်ပြောချင်တာမန်ချက်စတာစီးတီးတို့လီဗာပူးတို့နဲ့ကန်ပြီးစပါးရိုးနဲ့ကန်ပြီးဒါပေမဲ့ကျွန်တော် United တို့ဘာလို့ကြံသေးတယ်ဗျာဒါပေမဲ့အဲ့ဒါကိုသူ့အနေနဲ့ပွဲကြီးတွေအရင်မရှိတော့တဲ့တော့သူတို့တော့ကောင်းနေဆိုပြီးတော့ဒီကဲကတော့ပြောကြသွားခဲ့ပါတယ်ဆိုတော့ကျွန်တော်တို့တွေဒါ Real Madrid အသင်းနဲ့ UCL ရှင်ပြိုင်မှုအတွက်ရှိနေတာပဲဖြစ်တယ်ဗောနော်ဆိုတော့အဲ့ဒီချက်ရှိပါတယ်နောက်ကျွန်တော်တို့ Real Madrid အသင်းနဲ့ဒါမျိုးရှင်ပြိုင်မှုရှိနေတဲ့အချိန်သူတို့ကွင်းလင်ကစားသမားဖြစ်သူ Federico Valverde ကလည်းသူတို့အနေနဲ့ Chelsea အသင်းနဲ့ဒါမျိုးပြန်ပြီးတော့ Champions League မှာ Quarter မှာပြန်ပြီးရှင်ပြိုင်ခွင့်ရတာဟာသူတို့အတွက်လစားချေဖို့တော့အခွင့်အရေးဖြစ်တယ်ဆိုပြီးတော့ကြုံမှားထားပါတယ်သူတို့အသင်းကကစားသမားတွေအနေနဲ့ကိုးသွင်းဖို့အတွက်တကယ်ကိုဟန်ကားဖြစ်နေပြီးတော့ Chelsea အသင်းကိုအကောင်းဆုံးရင်ဆိုင်သွားမယ်ဆိုပြီးတော့ကြုံမှားထားတာပဲဖြစ်ပါတယ်ဆိုတော့ Chelsea နဲ့ Real Madrid အသင်းတို့ကတော့ကျွန်တော်တို့လာမယ့်6ရက်နေလို့ပြောရမှာပေါ့နော်ဆိုတော့ကျွန်တော်ဒီ Quarter Final ဖြစ် Chelsea အသင်းရဲ့အိမ်ခွေမှာရှင်ပြိုင်ကစားသွားဖို့အတွက်ရှိနေတာပဲဖြစ်ပါတယ်ဆိုတော့ဒါတွေကကျွန်တော်အနေနဲ့ဟာဒီကနေ့မနက်ထီရရှိထားတဲ့ Chelsea သတင်းတွေလို့ပြောရမှာပဲဖြစ်ပါတယ်ဘာလို့ဆို Chelsea တရင်တွေတော်တော်လေးကို Brentford ကိုရှုံးပြီးတဲ့အချိန်မှာငြိမ်ကျသွားတာကိုကျွန်တော်တို့တွေ့ရပါတယ်။နောက်ပြီးတော့တစ်ခုရှိတာကျွန်တော်တို့အတွက်စိတ်မကောင်းစရာတရင်တစ်ခုတော့ရှိပါတယ်။အဲ့ဒါကတော့ဒါကျွန်တော် Manchester United အသင်းရဲ့နီးပြဟောင်းကြီးဖြစ်သလို Barcelona ရဲ့နီးပြဟောင်းလည်းဖြစ်တယ်။ကျွန်တော်တို့ Louis van Gaal ကစီးကျိတ်ကင်ဆာခံစားနေရတယ်လို့သိရပါတယ်။အဲ့ဒီအတွက်ကျွန်တော်တို့တွေစိတ်မကောင်းဖြစ်နေကြတယ်ပေါ့နော်။ဘောလုံးလောကတစ်ခုလုံးကဒါအဲ့ဒီတရင်လေးလည်းရှိပါတယ်။ဆိုတော့ဒါပရိသတ်တွေကိုကျွန်တော်အနေနဲ့ကျွန်တော် CBD ပရိသတ်ကြီးတို့ညဝင်တင်ဆက်ပေးတာပါ။အလုံးမဲ့ခြင်းနဲ့အားရလိမ့်မယ်လို့ကျွန်တော်ဘက်ကပြောလိုက်ပါတယ်ခင်ဗျာဆိုတော့ဒါမျိုး Chelsea တရင်တွေ Chelsea ကြောင်းတွေကိုစဉ်ဆက်မပြတ်တင်ဆက်ပေးနေတဲ့ CBTV YouTube Channel ကို Like and Subscribe လုပ်ထားဖို့အတွက်လည်းနောက်ဆိုကြပါမယ်အားလုံးကိုနောက်ဗီဒီယိုမှာပြန်တွေ့ပါမယ်ခင်ဗျာ See you next video ပါနော်